တရုတ်နိုင်ငံရှိပိုင်းကြည်ကြံပြည်နယ်မှာတက်ဆင်ဆွေးရင်တက်ဆင်မှုဟာဆွေးနွေးလာကုန်ထိကီလိုဝတ် 53.57 သန်းထိရောက်ရှိလာခဲ့ပြီးတော့ပထမဆုံးချိန်ဖြင့်ကြောင်မီတွေးဆွေးရင်ယူနစ်တွေကိုကျော်လွန်သွားခဲ့တယ်လို့ State Grid ကြည်ကြံ Electric Power Company Limited ရဲ့နောက်ဆုံးရအချက်အလက်တွေကရှိရပါတယ်။ကြည်ကြံပြည်နယ်မှာရှိတဲ့စုစုပေါင်းတက်ဆင်ဆွေးရင်မှာတက်ဆင်ဆွေးရင်က46ရာခိုင်နှုန်းကြောင်မီတွေးဆွေးရင်က 40.1 ရာခိုင်နှုန်းတဘာဝတက်ဝေးဆွေးရင်က 10.9 ရာခိုင်နှုန်းနဲ့ကျရှိတဲ့3.2ရာခိုင်နှုန်းဟာအခြားအရင်းမြစ်တွေကဖြစ်တယ်လို့ကုမ္ပဏီရဲ့အချက်အလက်တွေကသိရှိရပါတယ်။အဲဒီပြည်နယ်မှာမကြသေးမီနှစ်တွေအတွင်းလေအားရစင်ဆိုလာဆွေးရင်နဲ့နျူကလ িয়ার ဆွေးရင်အသုံးပြုမှုလိုချင်လာခြင်းနဲ့တက်ဆင်ဆွေးရင်ပေါ်လက်ခံမှုမြင့်တက်လာခဲ့ပြီးတော့ကြောင်မီသွေးပေါ်မိခုံမှုချော့ချလျက်ရှိပါတယ်။တက်ဆင်ဆွေးရင်တက်ဆင်အသုံးပြုမှုမြင့်တက်ခြင်းဟာလေအောင်ကြီးဆွေးရင်ဆွေးရင်ဘက်ထရီတွေနဲ့ဆွေးရင်တဲ့အသုံးပြုပေါ်တော်ရင် NEVS လိုမျိုးထုံးတစ္ဆအဆက်မှုလုပ်ငန်းတွေစီမှာအခွင့်အလမ်းသစ်တွေစောင့်ကြည့်ပေးလျက်ရှိပါတယ်။ကြည်ကြံပြည်နယ်တွင်အသွင်တိုင်းအရေးအတွက်တသန်းနီးပါးတက်ဆင်ထားပြီးဖြစ်တယ်လို့ရခိုင်အချက်အလက်တွေမှာဖော်ပြထားပါတယ်။2025ခုနှစ်မတိုင်မီ NEVS စီးရေး၄တန်းကျော်ရဲ့အသွင်မှုလိုအပ်ချက်နဲ့ကန့်ညီစီဖို့အတွက်အသွင်တိုင်း 2.3 တန်းကျော်တည်ဆောက်ဖို့အတွက်စီစဉ်ထားတယ်လို့သိရှိရပါတယ်ရှင်။